कैसा भाभी? सा भाभी कौन आ रहा है? था नहीं तो कौन आ रहा है? सुना था नहीं तो सा भाभी ओके ला चम वन ला चौना तो सा नहीं ना वो बारे टू ले जाओ भाभी चौदा टू टू ने जगह सुलट था नहीं तो टू ली भाभी फोदा तेला भी यहाँ जा कौन है वहाँ फोवा सुना था नहीं फोवा क्या दीपक का चलो आई डॉले एनी पाया वाले ना चित्र याले फोटो तो कौन है वहाँ छोगा क्या छोटे लोग बाहर भाई ना सुना का वन टू बा पहले जीवन ने खाना कौन है जीना टू भी कौन है कौन है वो कौन है वो टू टू पाव वाला समय कौन ले मिला बा फिर मावे ले ले सोचे छोवा मिला बा नंजी मिला बा हिंटे मिला बा नहीं अब का टू टू लाहौर वाला क्या नहीं अब का टू टू वाला क्या जेली जेली मिला बा क्या चौना बा वन टू सी बा भाई टू ओ बा टू ओ बा ओ बा टू बा टू टू ने चौना बा त्री टू बा क्या सुले तो मैं कर त्री चौना ले मैं कर ने नमा हो टू बा सुले मैं कर फो यो आवाज ना वो ये फोन इसमें लावा ने को ना फो टू बा तो कौन है कैसे ले बगा पावा माले टू फो बा कैसे टू टू साबित वही है बात वही चम्मियों ये मिला बा जो को वो ये सना ये मिला बा कैसे पुता साबित हाई टू बा कैसे ले चल लो बेटा ताली ना मत मत ये जी लो जाओ चार वाह हुई आ रे रे टू फाइव बा चौना ले टू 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 नमा सुलेठानी नमा क्या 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 चीरन ने कहाँ ने थोड़ा ना चीरन ने कहाँ ने थोड़ा दुलीन ने शेमी ना बारे चौथे यहाँ में ना बा शेमी भी हुई में ना बा चौना ली टू टू ने सुना था नहीं तो चौना साढ़े बा फाइव टू बा फाइव टू बा खुदा साबे सिटू बा सिटू जाओ बा भी
စစ်တူပါကောင်းတယ်ကွာချက်ကောင်းကေဗင်ဟေးလာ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 အပင်ရွက်ချက်တူစစ်ပါကောင်းတယ်ကောင်းတယ်ပွဲတော်ကောင်းတယ်ဖယ်ရလားဖယ်ရလားမဆိုရဘူးကျတယ်ကျတယ်အမေဒီဘက်ကပြည့်လေအေးတုံးမကပြည့်တုံးမကပြည့်ရဲ့ကိုကောင်းပါရဲ့ကိုဖိုးသားကိုဖိုးသားဒီဆူလက်ထာနေကကိုဖိုးသားနဲ့ကိုငတတုံးနဲ့ကိုညာသားနဲ့ပါတော်တော်ကောင်းပါပြည့်အပြည့်ရဘကကြောင်းသားတူတူနဲ့စတူပါရကောင်းမလားရကောင်းမလားဦးလေးကိုချက်သမီးလေးမင်္ဂလာပါစပစ်ချင်းတူးစစ်ပါကျောင်းသားတို့နှစ်မှတ်ပါဆူလာ3မှတ်ဆူလာ6မှတ်ပါဟုတ်နေတဲ့သုံးဘက်ကဖောင်းပါလေတဲ့သတိစစ်ပါသုံးဘက်ကဖောင်းပါလေတဲ့သတိစစ်ပါကဲဒါလေးတစ်ချောင်းရှယ်ပေးကြပါတော့တငင်ကြီးနေမကြည့်လို့ရအောင်တငင်ကြီးနေမကြည့်လို့ရအောင်တစ်ချောင်းရှယ်ပေးတာပါတော့ဖို့ဖို့ဖို့သတိလားဖို့လားဖို့စစ်ပါတိုင်မှားပါပါလေဖို့စစ်ပါโพสิบาบอยบ่อมรุโกยนี่ยอกูพายสิบาโอ้จองแล้วดอกช่อมาตะเดเนาะเดออยู่ลงกว่าไปตะทงรอจัดไปบ่ဘူပဲယူရပါဘူး။အမှန်နဲ့နဲ့ခေါ်ပေးနေပါလေ။နှစ်ကောင်။ဘူပဲ။ဘာလို့ဒီ။ဘူပဲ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 ။ငါရယူမကောငါရငါရအေးယူကျွန်တော်ဝဲဟုတ်ဟုတ်ပါချမ်းနော်အေးနေဘယ်ပေါ့ပြက်ကနော်ဖိုက်ဆဲပဲမှာဖိုက်ဆဲပဲမှာဘာလို့တော့မဟုတ်ဘာလို့တော့အေးတော့โอเคတော့ညင်းနေမလာတော့ငါချီရောဟာဘယ်လိုလောက်တာလဲခမလေးနဲ့ထားပါဘလို့ကြားပါလေကိုရရရရရကဝေးပါတဲ့ချစ်ကပွဲကောင်းတော့အမတ်တရားတန်နေရတော့မှတ်နေရ75ပါမျိုးစင်မင်္ဂလာပါဖြိုးလေးမင်္ဂလာပါအေးဟိုင်းဖိုက်ဆဲပဲမှာမိုးကြွသူရေမင်္ဂလာပါကြီးရတာရှင်းလာဝင်ဘလောက်ကြီးပေါ့လဲဒါလေးဘလောက်ကြီးရကြီးရတာဒါလေး900ကျင်းလိုက်ကောင်းလိုက်ကောင်းဟုတ်တယ်လိုက်ကောင်းလိုက်ကောင်းတယ်မန်းနေမန်းနေကျလာပ
记下新郎位，知道这边新郎，记下新娘家哪了？妈，你来补了是吧？别输了，下边，下边拍吧。这作业没了吧？拍下边嘛，找哪里嘟嘟拍，输了他你，懂吗？下边，拍下边嘛，那不会得他玩呢？过去没增加嘛，啥不他了？过去，过年的宝贝吧。我过去看到你过去呢，拜拜，兄弟。本来嘛，过大大的漂亮，输了他你嘛吧。哎，过大高嘛的，没角度的，明了吧？准备点过去着急提包包的过来，接住吧，过去。没角度的，明了吧？几下线了，大嘞？东阿拍的，真热的了。今天的多嘞，好的，你多么个快点，是啊，哟，那表龙呀，都来是要的是快的喂。江南嘟嘟，多么个快点，都来是要的是快呗喽。你那来呀？大力大力，谢你陪你到大力去呀！不带你弄哈的，好乖的，我不带不带你弄你吧，给嘟嘟撒呗吧！大力大力，没谢你那陪大力，大力谢你那陪呗吧，大力。那现在你拍呗，跑丢了。你要看也明了吧？嘟嘟撒呗吧。这东点那边伢子，高呢瓜，长哪里不着米的瓜？长哪里不着米吧吧的喽？长哪里不着的龙，这把米吧的喽？叫那里不着米哇，搞可能的乱搞哇，你不要搞的东西吧嘞，可是我是吃不饱呢，吃也得来，可能没命了吧。我那个老妹子嘞，我别急，你不要搞的乱你吧。够不够嘞？哎哥，那你油门来，牛了别转嘞。哦，没溜了，哥，那油门怎么了？哎，哥，广州也没了吧？哥，丹台也没了吧？哥，大桥也没了吧？北京也，那小的吧？北京的。哎，输了三百吧？几家新郎为大桥，那吃了几杯烟碰呢？记得身边来喽。97嘛，97嘛。阿贝你嘛，按照记录了 ，OK 吧？记住吧，交底下人。这个也明了吧？我没有记住也明了吧？记住也明了吧 ？On time， 找哪里？在那边嘟嘟，嘟嘟讲了，我说别的。哎，都在俺要命了吧？没角度也命了吧，大力！快嘟嘟撒呗吧！李伟也命了吧？李伟也命了吧？都在悄悄命了吧？明天的。李伟都没生了了。输了撒呗吧，菩萨。那你撒呗嘛？找哪里淘那边？叫你几年啊？没叫，叫你啊？啊？叫你没叫？哦，
ော်တိရလေးငါးရဆွဲခန်းလာတယ်မဆွဲတော့မဆွဲလာရဘူးကိုစော်မေးတန်လောက်နေတယ်ဩတိရလေးတဲ့ငါးရဆွဲခန်းလာမဆွဲရပါဘူးတဲ့ကိုစော်မေးတန်လောက်နေလို့ပါရေးရင်မင်္ဂလာပါအောင်ထိုင်ကြည့်ရတာရှင်းလာတာလေအဆင်ပြေလားတူတူကြောင်းသားကောင်းပါလေကောင်းပါအဲ့ဒီနောက်သားလေးအကုန်လုံးအပေးရကောင်းနေကောင်းနေကောင်းနေအားလုံးကောင်းနေမကောင်းနာငါပဲမကောင်းနာကောင်းနာအားလုံးကောင်းနေငါတို့ပဲမကောင်းနာအမဘလတ်နားနားနိုင်ဆယ်ပြင်လမ်းဒီကစားပါပြီ97မှာဆူလာစားပဲဆူလာထန်နီစားပဲကျောင်းသားလေးတင်လိုက်ပြီတူတူကောင်းရကွာတူတူဖြတ်ချတာကြီးကဟာလေးဟာမင်္ဂလာပါတလေးကရဝါစပပွန်ကရဝတ်စရဘုံမင်္ဂလာပါတလေးဖိုးသားရင်ငါတို့လောင်မိတောင်းကလောင်လို့ကသူခန့်နေရမရဘူးထဝိုင်းရင်အပေးနေပါထဝိုင်းရင်နင်းလောင်ရတဲ့900သူတို့မလောင်ရဘူးလေပြောနေနော်မကိုစုံမင်းကိုစုံမင်းတိုင်မှတ်နေလို့တဲ့ကဝေးရပါလေကြည့်ရရှင်းလာတလေးကြည့်ရအဆင်ပြေကြလားနေလဲပူတော့ဝါพี่บอยมาบ้างเว้ยมาเลยลูกแกตะยงนี่กูสมิงပြောနေတယ်ပဇံသူ900မလောင်းရဘူးတဲ့သူတိုင်မှတ်နေလို့တဲ့ချက်ပြောခိုင်းတူတူစားပဲပါเอ้ยอาเว้ยเอ้ยอาเนี่ยจองตาเลยนี่ถอดแล้วตูตูอาเนี่ยพามูအားပေးနေပါလေကိုကျောင်းသားလေးတူတူโอเคပါဇင်မင်းပြောရင်မင်္ဂလာပါကောင်းလေကောင်းလေမလို့မလို့ပြောမလို့ကောင်းလေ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 ညီကညီကညီကြလည်းမထိုးဘူးပါကကိုကြီးကိုညီကချိုင်းလို့ချိုင်းလို့ရှိရင်ရညီကညီရှာပြီးကဲတူတူကျောင်းသားအောင်ထားရင်ကိုသားကိုသားကပြောလေကမင်းနာမည်ပဲခေါ်တာအမေဘလော့ရှိပါသားလေးအဲ့9လားနေ9 over ကဲကျောင်းသားတူတူနင့်ဆူလတ်ထန်နီ3အမေတူပါပါခင်ဗျာ9 over ကိုကျောင်းသားနဲ့တူတူကိုအားပေးနေပါတယ်လို့လည်းအောင်ထိုင်ရโอเคမင်္ဂလာပါသားလေးဘလော့ကြီးပေါ့လေကိုသားခတ်တာကိုသားကိုညာကြီးပါကျောင်းသားလေးမိတယ်ဝါကောင်းတယ်ကွာပပပပပဟုတ်ပါမှာရလလန်တယ်ကွာတူတူကြိုးစားချက်ကရက်ဆက်တယ်ကြောင်းလာတူတူကြိုးစားတယ်ကွာလေးစားပါတယ်လို့ဗမီတွင်းမင်္ဂလာပါတူတူကြိုးစားတယ်ကွာအဲ့ဒီလုံးကတော်တော်ကောင်းပါတယ်လို့လက်နိုင်ပါတူတူစားပေးပါကြည့်ရရှင်းလာတယ်ကိုကျောင်းနဲ့တူတူကဘယ်သူမဲလဲတဲ့ငါတော့မမဲပါဘူးကွာကောင်းတယ်ကွာဟေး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 ကောင်းတယ်ကွာဘရိုမီဆူလက်ဘရိုမီဆူလက်ဖိုင်တာဘရိုမီပါနော်ကိုမျိုးရေမင်္ဂလာပါကျောင်းသားလေးထောင်လိုက်ပြီတူတူဝေးရပါမိရင်ကောင်းတယ်ကွာကောင်းတယ်ဆူလကလည်းကောင်းတယ်ဆူလကကျွန်တော်ရဲ့ကျွန်တော်ငငယ်လေးတည်းအကြိုက်ဆုံးကိုတတုံး
ကျွန်တော်ကလေးဘွားရနေမှာလေးစားခဲ့ရတာကိုတတုံးငါတတုံးလို့ခေါ်ပါတယ်လို့ကျွန်တော်တို့ကလေးလေးဘွားရမှာခညာကြိုက်ခဲ့တဲ့လူကိုဖြိုးရင်40တရားရင်မင်္ဂလာပါကိုရေးစားရမှာမပို့လာပါနဲ့နော်ဖုန်းလည်းပဲမခေါ်လာပါနဲ့တာလေးကဲရှင်းရောင်းရင်မင်္ဂလာပါတာလေးကိုတတုံးထောင်လိုက်ပြီရှင်းရောင်းရင်တာလေးကြီးရတော့ရှင်းလာအောင်မျိုးနိုင်ရင်မင်္ဂလာပါကြည့်ရအောင်ပြရတာလေရှင်းနေတာโอเคမင်္ဂလာပါတာလေရှင်းရောင်းရေကျေးဇူးတင်ပါတာလေရေးပြီးတော့ရှင်းနေရတာโอเคတော့ခဏနားပါလေတို့哎招人嘟嘟高嘛哎你。给不会变啥吧你呢给继续嘟离着也明白吧手机也明白吧招人用来比。高呢我在等我一样高呢路高过那招人就留下吧你。ကျွန်တော်ရန်ကြိုက်ခဲ့ရတဲ့ကိုတတုံးကျောင်းသားလေးကိုကောင်းကောင်းနဲ့ပဲစားပါရဲ့ဗျာ။ဘိုးသားရဲ့ထမင်းလာတာ။ကျောင်းသားလေးကိုကောင်းကောင်းနဲ့ပဲစားပါရဲ့ဗျာ။ဟိုးဒီမဆက်လာပါနဲ့လို့လိုက်လွတ်နေပါတယ်လို့ပပပပ။ဟိုးဒီမဆက်လာပါနဲ့ကွာတာကြီးရတယ်။လိုက်လွတ်နေတယ်လို့မကောင်း။ဟိုတာကြီးဖုန်းဆက်မလာပါနဲ့လို့လိုက်လွတ်နေတယ်လို့အရေးကြီးနေပါပြီမကြီးရောက်နေပြီတို့လွတ်တယ်လွတ်တယ်ဟုတ်ပါအိုကေလို့ဆွေးလက်ဖက်ကြတာကောင်းတယ်လေကိုသားကြီးရေဘုံစက်မလာတာလေးမကြီးရောက်နေဆိုတော့ခဏနေမှကျွန်တော်ဒီဘွဲပြီးမှနောက်တစ်ဘွဲကြံနေတယ်ကျွန်တော်ဖုန်းဆက်လာကြအောင်ခဏတူတူနှလုံးထောင်းလိုက်ပြီကိုကိုရေမင်္ဂလာပါကိုဆမ်းမင်းရေကိုစစ်ကောင်းကြိုက်ဆုံးနဲ့ဟုတ်ပါတယ်ကျွန်တော်လည်းကြိုက်တယ်ကိုစစ်ကောင်းအောင်ဆက်ပိုင်ရေမင်္ဂလာပါကျောင်းသားလေးစားပေးပြောင်းထိုးပါမယ်ကျောင်းသားလေးမိတော့ကောင်းလဲကောင်းလဲကောင်းလဲတုံးမကဖာတာတော်တော်ကောင်းလားမလိုဘူးသူလည်းပကျင်းနေစုပဲလေကိုယ်တော့ပြောလို့မရကြည့်တာရှင်းလာတာလေသူလည်းပကျင်းနေစုပဲတုံးမကဖိုက်တာလဲဟုတ်လားပါဟုတ်လားပါဟုတ်လားပါဘရောမီတယ်ကွာသုံးမကဖိုက်တာဆူလက်ဘရောမီပါရယ်နော်ဆူလက်ဖိုက်တာဘရောမီပါရယ်နော်ဟုတ်လားဖြစ်ပါပါဘီဘယ်နေရာမှာလဲကိုဆူလက်မှာပါသုံးမကဖိုက်တာတော်ကောင်းတယ်ကွာ။ဟေးကြည့်တာကြည့်။ရေးပြီ။တော့ကဝေး။အော်။ဒါနဲ့ဒီလိုလောက်ရထားမှာ။ဦးငယ်မင်္ဂလာပါ။သုံးမကဖိုက်တာပတော်ဖိုက်တာအကုန်ကောင်းတယ်နော်။သုံးမကတော့ပြည့်ပြီပါလို့။ဟာမျိုး။ဘရမီဝါချက်မိဝါဘရမီဝါလို့ဘာဘာမျိုးတူတူ
好多就这边生意，啊，过去看那边不？你 S 那好吧，我刚来哈，我得等完了。单脚的呢，单脚的呢，单脚的可以，单脚的。给，亲家脚把的，这个这都捏的吧，捏的。捏的嘛，我这都标的不。S。给，单的空皮的吧，对，不着，都不着，没把的，这弯好吧，这他妈好吧，都不着，没把的。好吧，这个上面伢子里不着命嘛，这都不着，没把的，这他妈好吧。像你家中拍的呗，多么个拍的，好的嘞，多么个拍的，都在北京的出发。那好，过青龙也明了吧？好，完嘛？十多嘛，十点嘛吧？也是也是。高了高了高了！我江南的那文玩店没办了。我都要过卡布了，江南那个过俺们就白马亚美国，还是江南三百吧。给江南的，首先你都包完了，一年一年的，看那个的那个龙，一年一年的江南的包完了，还比我这种包完了，什么什么吧。找那嘟嘟，哪里没找的？裤子买烟，就是没。对了，对了，裤子买烟，就是没找的。姑娘也看没了，真他妈是懂吗？姑娘，嘟嘟不知道懂没有啊？干嘛来了？我这个骨头也没了吧？给技术都留在学校里面了吧？给，十多万，十那么吧？第八个江南都第八个，第这边剩下多少笔钱了？就讲什么你他吧，看见？学徒也明了吧？这技术都拿在你那明了吧？给江南第这龙井那边，第这龙岩就讲什么吧？我都也明了吧？好多吧，十多万、三十万吧。大力，现在吧，大力。这种拉面带，我下班耶。这种拉面带片没 ？OK， 大家。喂，喂。啊，江南一龙背来比哇，半身的嘛吧，半度啊，江南你怎么背的面嘛一个，瞧完嘞，瞧瞧完。光了哇！后边个吃饱了个面，手里多么个吃饱个没？来牛呢？过几年我们带回来了，压来了个，啊，过去了，俺们这边。今天不欢喜了，来牛呢？今天不欢喜了，都没得多少钱呢？那俺儿子呀，那早上的嘟嘟手里天里都，你从单位又来牛没呢？今天单位今天不欢喜了，说的，今天不留给我们来过耶。哦，都是我们第六批嘛，哦，给江南三百吧，三百蛮棒嘛。我菩萨也比较不下的哈，我菩萨都蛮大的，哦，塑料厂里呀，棒，江南的嘟嘟啊，三百蛮，江南的怎么背来了哇？俺老早都哭叫，吃了吃完了，棒背来呀，啊。
ကောင်းတယ်ကွာတူတူဖဲ့ကွာကျဆက်လိုက်တာဗျာလေပြီးရမှာဟိုတုံးဘက်ကဟုတ်တယ်တုံးဘက်ကတချက်ချော်ချော်သွားလိုက်နဲ့ကျောင်းသားတချက်ချော်သွားလို့နော်ပွင့်ပေးလိုက်ရတာပါအကိုရေးရှင်းရောင်ရေးနာမည်ထက်မရင်းနဲ့လေရှင်းရောင်ရှင်းရောင်ရေးနာမည်ထက်ပြီးတော့မရင်းနဲ့လေရှင်းရောင်ရေးနာမည်ထက်ပြီးမရင်းနဲ့တလဲဟုတ်ပွိုင်ပါဟုတ်ပွိုင်ပါဘာလို့မပေးတင်ပေးလဲကွာဘောင်းနဲ့ကုလို့ရတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ဘုံတိုင်းရဆက်လာလေကွာနော်နိုင်တယ်မှမရှင်းနဲ့ကွာကဲဟုတ်ပွိုင်ပါ73မှတ်72မှတ်နော်73မှတ်74မှတ်ပါငါဒီတလုံးတူတူတို့ဘက်ကရပြီဆိုရင်တော့ကျွပြန်ဆင်းရမှာပါ sorry ပါတော့ရပါတယ်တလေးရကတကယ်လို့ဖြစ်နေတဲ့ဟာလေးဆိုရင်ကျွန်တော်ဘုံတိုင်းရဆက်လာကြတယ်နော်လာတယ်မှာရမကောင်းတော့လေ။ဒါကြောင့်သားတို့တူတူတို့ဒီတမက်ရသွားပြီဆိုရင်တော့ဒါက point on နဲ့ကျူပြန်စင်းမယ်အနေထားနော်။ဒီတမက်ရသွား Hope point ပါ။ Hope point ပါကြောင်းသားလေးကိုစပစ်ပြတ်သွားပါတယ်ဒီလိုพอจริงเลยไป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 โอ้ยตุ๊ดมาได้มั้ยพงอ่ะเสร็จแล้วกว่าตอนนี้นิ่มพงนี่มันปะทะหิล่ะชิชิเราพงเสร็จซะไปจังมาตุ๊พงโทโทโทล่ะไม่กังตะตองตองหาโกเลยကောင်းကောင်းလေး96000050တချက်တော့ဖုံး96000050တချက်ဖုံးဆက်မဆက်တချက်ဖုံးဆက်မလာပါနဲ့လို့ဆက်မလာပါနဲ့တော့ဒီမှာကိုသားလိုက်လွတ်လွတ်နေလို့သားသားလိုက်လွတ်နေလို့ဒေသပြနေတယ်ဟုတ်ကဲ့ပါကိုရေးဒီမှာစကားနဲ့ပြောနေလို့ပါကောင်းကောင်းလေး96000050ပွိုင်းဟုတ်ပါဖုန်းစက်တလာတယ်ကွာမပွဲကောင်းနေတာဟာပွိုင်းဟုတ်ပါ။ဟောင်ကျော်မိုးရေမင်္ဂလာပါ။ကောင်းတယ်ကွာဟုတ်ပွိုင်းပါ။တရားပြလေတဲ့အောင်ထိုင်ရေ sorry ပါကွာဒီမှာဖုန်းဆက်လာ။ကိုလည်းမကန်ဘူး။ကောင်းညာကိုလေး96000050လို့9053ညာ။ဖြစ်ကဲမကန်တာ။ဟုတ်လား။ကဲလက်တွေပါညောင်းနေပြီကွာအကိုရှက်ဖေးပြီကွာအရေးကြီးနေပြီဟိုကောင်ကတည်းဆက်လက်ပေါ်တကဆက်လက်ပေါ်တကတော့ငါတို့တော်ပြီဟုတ်ပွိုင်းပါဟုတ်ပွိုင်းပါဘာလေးဆူတောင်းနေလဲဘာလေးဆူတောင်းနေလဲဟုတ်ပွိုင်းပါကျောင်းသားလေးပွိုင်းပွိုင်းရအကွာပွိုင်းလေးရိုက်ပါပွိုင်းလေးရိုက်ပါပွိုင်းလေးရိုက်ပါရိုက်ပါကောင်းတယ်ကွာမိရမှာကွာအလုံးမိရမှာအလုံးအလုံးမိရမှာနော်ပြန်စင်းတော့ခုနဲ့ရောင်စင်းနိုင်တာမျိုးအမြင်ရှိချော်လားဟုတ်လားသူဘလို့တတ်မသိတော့ဘူးအဲ့လိုမိရမှာအာခါလေးပါကိုင်းနေပြီကွာကဲဟုတ်ပွိုင်းပါပွိုင်းဟုတ်ပါတမန်တဲ့နဲ့ဒီဘောကွာဘာမျိုးတူတူရှေ့ရပါလို့တူတူဒီလုံးမိပါပြီဆိုရင်ဒါပွိုင်းရောကျွပြန်စင်းရမယ်စင်းနိုင်တယ်အေးဘာမျိုးစင်းချောလုံးနိုင်တာမဟုတ်ဘူးခုနှစ်ယောက်ပြန်ဆဲဖို့လူနေရည်ပဲနားပြည့်မလားလူနေရည်ခုလားအဲပြခုလားအဲ့မငါလည်းဆဲနေဘောကဟုတ်တယ်ဗျာငါလိုက်ပြက်ပြေးပွိုင်းဟုတ်ပါဒီကဘာမျိုးစင်းချောလားဆက်မနတာဘာပွိုင်းဟုတ်ပါကဲကြည့်စုငါးတက်တယောက်မင်္ဂလာပါဘုံကန်ဦးမကန်ထားတော့တကြပြီကောင်းကတော့ဟုတ်စသလားဒီမှာလိုင်းကြကြပါလေကွန်စားမလားဘာတူကြီးလဲကွာကွန်စားမလားဟယ်ဘုံဖြစ်ပါနဲ့တဲ့လမ်းကြည့်ရဲ့တဲ့အဲရာလူကဲ point ဟုတ်ပါဆူလာစားပဲကျောင်းသားလေးတက်လိုက်ပြီဝ
ကောင်းတယ်ကွာစီးပေါ်ကြာပါကြံရှာတလုံးနဲ့တာယာကောင်းတယ်တူတူကောင်းတယ်ကွာတက်တက်လွန့်နေကွာတက်တက်လွန့်နေကိုရေးကျေးဇူးပါကိုရေးဦးလေးကြီးရေး sorry ပါ sorry sorry တက်တက်လွန့်လို့မရကိုရေးကျွန်တော်နေရနေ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 ကြိတ်တယ်အလဲမဆိုနေပူတယ်ကိုရေးကဲကျောင်းသားစားပေးပါဟုတ် point မှာအောက်မတည်ဘူးလားကိုကောင်းကျော်ကြီးတိပါတယ်ကိုကောင်းကျော်ကြီးကျော်ကျော်ကြီးဘယ်ကိုလဲကိုရေးဘယ်ကိုလဲဆိုဆူလက်ထန်နေမှာပါကိုကျေးဇူး56မင်္ဂလာပါပွဲကောင်းနေပြီတဲ့ပွဲကောင်းနေပြီကိုဟုတ်ပွဲမှာအဲကိုကျောင်းသားစားပေးပါကျောင်းသားလေးစားပေးပါသုံးမကလည်းကောင်းတယ်ကွာဖိုက်တာလည်းသက်စော်ထုံးရဲ့မင်္ဂလာပါဟုတ်ပွင့်ပါ။ဒီကတော့စီးတာ။ရှင်းရှင်းမင်္ဂလာပါ။အော်နေပူပြန်ပြီကွာ။ရှင်းရှင်းမင်္ဂလာပါ။နော်။ရှင်းရှင်းမင်္ဂလာပါ။ပွင့်ဟုတ်ပါ။ကျောင်းသားရွှေဆောင်ပါပြီနော်။သုံးဘက်ကနိုင်ပါပြီလို့ကျောင်းသားလို့ရှင်သွားပါလေ။ဒုတိယဘက်ကြမ်းမသေးရနော်။ပရောမိပါတယ်လို့သုံးဘက်ဖိုက်တာပရောမိပါပါတယ်လို့သုံးဘက်နာမပါတယ်အကြောင်းသားတူတူရှုံပါပါတယ်ဒုတိယဝဲ